却等着不够你耶。哦，真的牛不拉那就大明白那能让阿来他了他给你晒你的提高你自己ကဘာအရရမှာရှိတဲ့ကဘာကျော်မင်းသားတွေကစိတ်ဝင်စားပြီးတော့အခုစင်နောက်ကိုရောက်နေတယ်ဟုတ်တယ်ဟုတ်တယ်ဟုတ်လားဘယ်သူလဲတိလားပြောပါအောင်ဗျာကဘာကျော်မင်းသားဗန်ဒေးဗန်ဒေးနောက်ကတော့ဝမ်ဘတ်မင်းသားလို့ခေါ်တဲ့တိုနီဂျာအော်ဝမ်ဘတ်ကားရတဲ့တိုနီဂျာတိုနီဂျာသူလားတိုနီဂျာတော့မကြိုက်ဘူးမြန်မာဂျာပဲကြိုက်တယ်ဟုတ်တယ်သူကအမြုံများတာဟောဘီယာဓမ္မကမျိုးဒီကမှာအဲ့တိုနီဂျာရဲ့နောက်တစ်ခါကျတော့ကိုရဲဟိုဘာချောင်းဆိုလဲမသိဘူးတယောက်မင်းသားတယောက်ရှိပါလားစတီဗင်ချောင်းဩစတီဗင်ချောင်းအေးသူတို့၃ယောက်ကနေပြီးတော့ကိုရံလေးကိုပြောပေးပါတဲ့ဟုတ်တယ်ကိုရံလေးရဲ့ပွဲမှာသူတို့အနောက်ကနေပြီးတော့အခုဆိုတော်ဦးတဲ့ပြတ်ကျနောက်ကနေကပေးရှင်လို့တဲ့ကျွန်တော်ဆိုတော်သူတို့ပြတ်ကျဟုတ်ကဲ့ကျွန်တော်မှမအားသူတို့ကလို့ဖြစ်ပါဟောမဟုတ်ဘူးအခုကစီရမလို့သူတို့နဲ့အတူကဖို့အတွက်ကျွန်တော်မြန်မာပြည်ကမင်းသားအငယ်လေးတယောက်နှားပေးတာဟုတ်လားဘယ်သူလဲပြောကောင်းခန့်ကောင်းခန့်ဩမောင်ကောင်းခန့်အဲထောက်ထောက်မောင်းနဲ့လေကောင်းခန့်ထောက်မောင်းငါနဲ့လက်တလုံးလုံးနေ
ကောင်းခန့်ကောင်းခန့်နဲ့ဒါပေမဲ့သူတို့ကမယ်ဆိုရင်ねဟိုပြဇက်ကတော့အခုပြဇက်ပဲကျွန်တော်ပြဇက်အဲ့တော့အခုရဲ့အချစ်နဲ့သမီးလေးတစ်ပါးကိုခေါ်ပြလိုက်အဲနောက်မှလည်းဟိုယူရီနီယန်ဒန်ဆာဖွင့်နေသူတို့ကပြောပြီးတစက်ကိုအဲ့ဒါဆိုအဲ့လိုအခုအချစ်နဲ့သမီးလေးလည်းပါမယ်ပြဇက်လည်းပါမယ်ဆိုတော့အခုကဒါကိုဘယ်လိုနာမည်ပေးချင်ဒါရှင်ရှင်လေးပါပဲလှတဲ့အချစ်နဲ့ကျွန်တော်ရဲ့ဒီပြဇက်ပေါ့ဗျာဘောကုန်ညီပြီးသို့ပေးမယ်နတ်သမီးလေးရတော့ပြီးခဲ့တဲ့အခုနဲ့ရန်အောင်ရဲ့ချစ်သူညာရန်အောင်နဲ့ချစ်သူရဲ့ချစ်သူညာဆိုတဲ့အခွေမာတော့ကအာသိဆိုခဲ့တဲ့တခြင်းလေးရသူကတခြင်းဆိုတဲ့နေရာစပြီးတော့တဲ့အနှစ်တရာတိုင်တိုင်အခုမမေဘူးလို့ပြောသွားတာအဲ့ဒီကဩကျွန်တော်မမေဘူးအဲ့ဒါကိုမေဦးမလားဒီမှာစနှစ်တရာတိုင်ဆိုတဲ့တခြင်းလေးကိုပြောရည်တော်တဲ့သူလေးပေါ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါဆိုရင်ဒီတိုင်သူလေးမောမာလေးမောမာလေးအာဘုဒ္ဓလေးလေးပြီးသွားပြီလားဒီတကြီးဘယ်လိုလဲဘယ်လိုလဲရပါတယ်နာနာလိုက်ကတ်လုံးဝရနန်းနမ်မနန်းနမ်နဲ့မောင်ရတဲ့တဲ့စားအဲဆိုရင်ကျွန်တော်ဒီမှာလေးနန်းနာနိုင်တဲ့အတူတူကျွန်တော်ကောင်းကင်ပြဆိုတဲ့ခြင်းလေးကိုပြီးတဲ့ကြိုဖြိုးယူပြီးပါမယ်ခင်ဗျာနားဆင်
တစ်ခွက်လိုက်နဲ့လည်းများကောင်းတာပါ။အာကောင်းရနာပြီးတော့ချိန်ငယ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 ်
တန်ချက်ဒီမင်္ဂလာအပေါင်းနဲ့ပြည့်စုံပါပြီလေမင်းတရားကြီးအခုလို့မင်းကမင်းနာနဲ့ထွက်လာတယ်ဆိုတော့ဘလို့ဒီတခြင်းများယင့်ကျူးလို့ဒီဆိုမင်းဆိုတာတည်ခွင့်ရှိရင်ဒီပြရစီကျွန်တော်ဘင်းရကျွန်တော်လေကျွန်တော်လည်းပြောတယ်ဒီဘင်းအခောက်လည်းပုံနာမလားမချင်မင်းကြီးဗလားဖုန်းလိုက်နေမမင်းကြီးကြီးရအောင်လုံပေးနေကြီးကြီးပါဗလားလုံပေးမယ်ပုံနာလုံပေးမယ်အဲ့တော့ငါကိုယ်တော်မြတ်လည်းကျွန်တော်လိုပဲပြောပါမယ်ပြောပါတော့ရှာရရားနေတယ်မလားချစ်တဲ့ပြည်သက်ကြီးကိုကျွန်တော်ပြောချင်တာကျွန်တော်နဲ့နဲ့သမီးများဆိုတဲ့အစီအစဉ်မှာကျွန်တော်ကအဒီတော်မြင့်ခင်တို့ဘွားဝါတို့အဒီဒေစီတို့အဒီချိုးတို့မှတ်တမ်းလို့လေအရန်ပါသေးတယ်အဲ့တော့ဒီဟိုမမီတို့လူအရန်ဝါရင်းနဲ့အမှုပညာရှင်ကြီးတို့ကျွန်တော်စင်မိုးစင်မော်တင်မိုးဆိုတော့အများကြီးစဉ်းစားရပါလေယုဒနာတင်မဲဆိုရင်ကျွန်တော်ဓမ္မသံတွေနဲ့ပဲယုဒနာချစ်သမီးလေးနဲ့ဖြစ်တော်မှဖြစ်တယ်ကျွန်တော်ကတကယ့်ကိုမင်းငယ်မင်းသားနဲ့ခံခံနာနာတက်တက်ဝုံဝုံရသဝင်းခင်းပြီးတော့မှစင်မဟုတ်ဘူးအရောက်ကိုဝင်နေဖြစ်ပါလေအဲ့တော့သူတို့ကတော့ပုံယူပါတယ်ဒါပေမဲ့အန်တီတို့ဘာလို့ခေါ်တာမျက်နှာတွေပြက်ပုံနေမေချိုးတို့ပါဟိုဘက်ကမိဖုရားကြီးကလည်းကြီးလိုက်တာမဆိုင်လေးနဲ့ဒီလိုလေးနေရတော့ဘွတ်တော့အဲ့တော့ကျွန်တော်နေပြီးတော့အခုမမီတို့အကုန်လုံးနဲ့ရုတ်တည်နေတဲ့သချင်းတွေဖြစ်တဲ့ရွှေကင်းဝဆိုတဲ့အချင်းလေးကိုကျွန်တော်စပြီးတော့ပြည့်စုံကြောပြီးပြီးပါမယ်Sunrise